ရှိပါတယ်ဟိုဘယ်လိုပြောမလဲဆိုတော့အာလူတယောက်ကနေရာတစ်ခုကိုရလာပြီနေရာတစ်ခုကိုရလာပြီဆိုတော့အဲ့နေရာရဲ့မှာရီရှည်တည်တန့်ခိုင်မြဲဖို့ဆိုတာကကိုယ့်ရဲ့ကြိုးစားအထောက်အမှုနဲ့ပဲဆိုင်တယ်ဒါဥောင်းငယ်တို့ဆိုအခုအနုပညာတက်တန်း42နှစ်ရှိခဲ့ပြီတင်ယူခဲ့ရတာဒီအများကြီးပဲအခုတည်းတည်းလည်းတင်ယူနေရတုံးပဲရုပ်ရှင်ကားတကားမှာတွဲရိုက်တဲ့အိုက်တာတွေပေါ့နော်အိုက်တာတွေအက်ထရက်စီသူတို့တွေစီကနေတခါတလေရယူရတာတွေရှိတယ်အဲ့တော့တချို့တော့ပေါ့နော်တချို့တော့ဆိုရင်သိမလုံတော့မှဆိုလို့တချို့တော့ကလေးတွေကြုံမှုပါတယ်အာအန်ဒီဝါဆိုရင်လည်းဒါမင်းကလေးတွေဆိုလို့ရှိရင်အသမီးရေဒီလိုလေးတော့စိတ်ကလေးတွင်းလိုက်လို့ရှိရင်မျက်ရည်ဆိုတာဒီလိုကြလာပါလိမ့်မယ်ဆိုတဲ့အခါကျတော့အဲသူတို့စီကထွက်လာတဲ့စကားတန်တွေကနည်းနည်းလေးဒါဥောင်းဝင်တို့ကတိပါတယ်စကားအတန်ဖလိုးထွက်လာတာနဲ့အဲကိုယ့်ကိုကြည့်လိုက်တဲ့မြန်လုံးနေနဲ့ကတခါလေးမှာပါဇိုတို့ထောက်ခနဲ့ကြည့်လိုက်တာနဲ့အဲအဲအန်ဒီဝါလည်းတိတယ်သူလက်မခံကျင်တော့ဘူးဆိုလို့ရှင်အဲမမီးမပြောနဲ့တော့မရဘူးအဲဒါ तू ကအတက်အရန်ကိုတတ်နေပြီထင်နေတာဒါပေမဲ့တချို့ကလေးတွေကြတော့လေအတန်ဖလိုးတွေကဆိုဥောင်းဝင်တို့ကနားထဲမှာကြားလိုက်တဲ့အခါကျတော့အာတချို့ကလေးတွေကတော်တော်လေးကိုလေးဟိုလိုပြောပြောမစောလိုက်နာတာကြီးတွေ့ရတယ်ဟိုဥမာပြောလို့ရှင်တော့အန်ဒီဝါတို့ ਨੇ တွဲပြီးတော့ရိုက်ခဲ့တဲ့ကလေးတစ်ယောက်ဆိုလို့ရှင်အာသူပြောအရန်ကိုနားထောင်တာနားထောင်ပြီးတော့မှသူ့ဘာသူပြုပြင်ယူတယ်ဒါကြောင့်မလို့လေဒီနေ့ဇလန်တွေတခုမှသူ့ရဲ့နာမည်ကြံခဲ့ပြီဆိုတော့ဒါသူတို့တွေကယိုယိုသားသားနဲ့မရှိတာကိုမရှိဘူးမတတ်တာကိုမတတ်ဘူးမသိတာကိုမသိဘူးလို့ဝန်ခံတဲ့အခါကျတော့အဲဥောင်းငယ်တို့အန်ဒီဝါတို့ကပြောရချူနတ်တာပေါ့သမီးရယ်တချို့ကြတော့လည်းအဲ့လိုပေါ့ဆိုလှုပ်လိုက်တဲ့အခါကျရင်ဥောင်းငယ်မပြောတော့ဒါတွေကလည်းခုနပြောသလိုပဲလူတယောက်ကသူ့အကြောင်းနဲ့သူဖြစ်လာပြီးအဲရေရှည်ခံမှုအတွက်ကဟိုလေကားတိတိတက်တက်တက်လာတယ်အဲ့လေကား3ဒေးလောက်ကနေ10ဒေးကိုခုံတက်သွားတယ်မထင်မဖိနဲ့ရောက်သွားတဲ့လူတွေလူတချို့ကတော့အဲ့လေကားပေါ်မှာအကြာကြီးနေပြီးအတွက်調査部署啊，国内外在塞满。